Jadi kalau saya dulu di sana punya nama, Nuhor nama dia nama Jali. Wajib jawab,
ဒီတော့ဒီဝါဇုတင်ကလူများတဲ့ဘုသူကောင်းမှာဆယ်နာယောဂီကွာဒီယောဂနာဤရှင်၌ဘေးကလည်းအာသေတ္တာကတိအန္တရေခတ်တဲ့ကြောက်ကြခတ်တဲ့ပြာပါဒကတိတို့သည်သဇုံးတိမြမြဒါရင်တဲ့ကွာဝဉ္ဇီယောဝဉ္ဇီဘုမမကြပြဝိလာပြပြပုံကြီးတွေတာပြုတယ်မိမိတို့အလိုရှိအတောတာဘာသာအတော်အာရဟတ္တဘုသိပ္ပံရှာတာတရားတော်များကိုဝတ်ဝတ်တိုးတိုးနေရောပါဇေကုံကိုပဒနာအာတိတပြုကြစေ